တရားရဂိုင်နှုံနှက်တိုက်စစ်စစ် Brands ငှက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါရရန်ကုန်မြို့ရဲ့ညာစီတန်းကိုမေလ29ရက်နေ့ညပိုင်းကမြင်တွေ့ရတာဖြစ်ပါတယ်တနက်ခွဲနီးပါတက်တန်းရှိပြီဖြစ်တဲ့ရန်ကုန်ညာစီတန်းကိုပြောင်းလဲမှုတွေလုပ်ဖို့တိုင်းဆိုးရကအာယုံစိုက်နေပြီးလက်ရှိညာစီတာဖြစ်တယ်လို့ရောင်းချနေရကြောင်းရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကပြောဆိုထားပါတယ်ကိုင်းနားလဲညာစီတန်းကိုလေလံဆန်းစစ်မှုတွေလုပ်ဖို့ A25 ကုမ္ပဏီနဲ့ဦးဖြိုးမင်းသိန်းတို့ပြီးခဲ့တဲ့မေလ20ရက်ကတွေ့ဆုံကြောင်းသတင်းထုတ်ပြန်ခဲ့ပေမဲ့အသေးစိတ်ကိုဖော်ပြထားခြင်းမရှိခဲ့ပါဘူးဒီအခြေအနေတွေနဲ့ပတ်သက်ပြီးလွတ်တော်ကိုယ်စားလှယ်တွေအနေနဲ့လည်းမသိရှိသေးတာကြောင့်သက်ဆိုင်ရာကိုမေးမြန်းထားကြောင်းဗပဲတိုင်းမြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးတန်းနိုင်ဦးကပြောပါရယ်လုတ်ထားတဲ့စီမံကိန်းတွေကိုအမြန်ဆုံးပြန်ပြီးတော့ reform တွေလုပ်တဲ့နယ်ဟိုဘာလို့ဆိုတော့အများကြီးဆုံးရှုံးသွားတာလဲဆိုတော့ပြောရချင်းအချိန်မီကယ်ဆယ်လို့ရတဲ့ဟာကိုကယ်ဆယ်စေချင်တယ်ပြီးတော့ဒီဈေးလမ်းမဈေးတွေကိုလည်းတနည်းတစ်ပုံပေါ့နော်ဟိုကောင်းမွန်တဲ့အရာတခုအခုတော့ပေးစေချင်တယ်ရန်ကုန်မြို့မှာပထမဦးဆုံးညာစီကိုတိုင်းဆိုးရွားကဦးစီးပြီးကန္နာလတ်မှာပြီးခဲ့တဲ့2016ခုနှစ်နိုဝင်ဘာလ23ရက်နေ့ကစပြီးဖွင့်လှစ်ခဲ့တာပါရန်ကုန်ရဲ့မြို့ရင်းမြို့နယ်၄ခုဖြစ်တဲ့ဗပဲတန်းကြောက်တရာလာတာလမ်းမတော်တို့မှာရှိတဲ့အဓိကလမ်းမ12ခုပေါ်ကဈေးတွေတွေကိုညာစီတန်းကိုရွှေ့ပြောင်းခဲ့ရလဲဖြစ်ပါတယ်လက်ရှိချိန်မှာတော့ညာစီကိုပြောင်းရွှေ့ခဲ့တဲ့ဈေးတွေအများစုဟာမူလကရောင်းခဲ့တဲ့လမ်းမကြီးပလက်ဖောင်းနေရာတွေကိုပြန်ရောက်သွားကြတယ်လို့ဈေးတွေစီကသိရပါဗျာအန်ဒီလိုတဲ့တခါကြီးရရင်ကုန်တွေအရန်ရောင်းမကောင်းလို့ကုန်တွေညိုးကုန်ရင်အပေါ်တက်ပြီးရောင်းရတာပဲအပေါ်တက်ရောင်းတယ်သူတို့စီပြင်လာရင်ဖမ်းတယ်မိရင်လည်းပါသွားတာပဲဟလာအောက်မှာရောင်းတာပုတ်ရင်အမိုက်ပုံးနဲ့ထည့်ရတယ်အပေါ်မှာဖမ်းလို့မိရင်စီပြင်နောက်ပါသွားတယ်အဲ့လိုပဲညမမတော့မသက်သာဘူးအပေါ်မှာတော့အမြဲတော့လောင်းမဖမ်းဘူးပေါ့ဟလာအဲ့လိုမျိုးလေးလည်းလာဖမ်းဖမ်းတယ်မနေ့တစ်ကြိမ်ညတစ်ကြိမ်တော့လာတယ်ပပယ်နဲ့မြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ကတော့တိုးတက်မှုနည်းတဲ့စီမံကိန်းတွေကိုပြုပြင်ပြောင်းလဲမှုအများဆုံးလုပ်တင်တယ်လို့သူ့ရဲ့အမြင်ကိုပြောပါရယ်ညာစီတန်းကိုပြုပြင်ပြောင်းလဲလာမဲ့အခြေအနေတွေထဲမှာဈေးတယ်တွေစိုးရိမ်နေတာကအခုပေးနေရတဲ့ဈေးကွန်တက်ပိုပေးရမှာကိုပါဒီအကြောင်းကိုညာစီမှာအနှေးရင်မောင်းတို့ပန်းလဲရောင်းတဲ့ဦးမြဝင်းကအခုလိုပြောပြထားပါရယ်ပထမပေးနေကြအခွန်ကောက်နေပဲမြင့်မလားဒါလို့မြင့်လာမယ်ဆိုလို့ရှိရင်တော့သူတို့မတတ်နိုင်လို့ရှိရင်တော့သူတို့မလုပ်တော့ဘူးဘူးလက်ရှိရောင်းနေတဲ့အနေထားတာမှပဲသူတို့မှအဆင်မပြေလို့ဟလာဆိုင်ငန်းတွေတော့ကြာတော့ခဏခက်တရာကြီးတာရှင်းလေးလုံးကဖျက်ရစီးရဖျက်စီးပြီးလဲခံရပါတော့အကုန်လုံးမှပြီးတော့မှဆုတ်ပြတ်တက်တယ်ပြီးဆုတ်ပြတ်တက်အမိုးအစ်တတရနေပြီးတော့ဟာဒီညဗလင်နိုင်ထွင်းရင်ကဖယ်ပေးပါဟိုတာရှင်းလေးလုံးကမှတော့ဖယ်ပေးရအဲ့လိုမျိုးဖြစ်တယ်ဟောပြန်ပြီးတော့သူတို့မှပြန်ပြီးတော့မတီဆောက်နိုင်ဘူးခက်ခဲလဲနိုင်ရှိပါလားညာစီနဲ့တက်ရတန်ရှင်းကြီးနဲ့အစင်တန်းမြင်ပါဖို့ညာစီနဲ့ဆက်ရှင်နေတဲ့ဝန်ထမ်းတွေကိုမြန်မာနိုင်ငံဟိုတယ်နဲ့ခီးသွွားကျွမ်းကျင်ပညာရှင်များအသင်းကတင်နန်းပေးသွားနိုင်ဖို့ကရင်တိုင်းရင်းသားလူမျိုးရေးရာဝန်ကြီးနဲ့တွေ့ဆုံဆွေးနွေးခဲ့ကြောင်းလဲတိုင်းဆိုရကတော့ထုတ်ပြန်ထားပါဗျာ